အားလုံးမင်္ဂလာပါဒီနေ့ဦးဇင်းသင်ပေးမယ့်သင်ခန်းစာကတော့ data validation နဲ့ပတ်သက်တဲ့သင်ခန်းစာပါဒီသင်ခန်းစာမှာတော့အသက်ကန့်သတ်တာကိုလုပ်ပြပါမယ်ဝန်ထမ်းတစ်ယောက်ရဲ့အသက်ဟာ18နှစ်ထက်လည်းမငယ်ရပါဘူးအသက်60ထက်လည်းမကြီးရပါဘူးဒါကိုသင်ခန်းစာလုပ်ပြပါမယ်အခုဒီ B column တစ်ခုလုံးမှာအသက်ကန့်သတ်တာကိုလုပ်ပြပါမယ်ဒါကြောင့်မလို့ B column တစ်ခုလုံးကို select မှတ်ဖို့အတွက်မောင်းနဲ့တစ်ချက်နှိပ်လိုက်ပါပြီးရင် data တက်မှာနှိပ်ပါအဲ့ဒီတွေက data validation ကိုနှိပ်ပြီးတော့ data validation မှာနှိပ်ပါအလောင်းနေရာမှာ any value ဖြစ်နေပါတယ်အဲ့ဒီနေရာမှာ phone number ကိုရွေးပေးလိုက်ပါဒီ data နေရာမှာတော့ between ကိုရွေးထားပါ minimum နေရာမှာ18လို့ရိုက်ထည့်ပါ maximum နေရာမှာတော့60လို့ရိုက်ထည့်ပါပြီးရင် error အလောက်ကိုနှိပ်ပါအခုဒီ style နေရာမှာတော့ store ကိုပဲရွေးပေးလိုက်ပါ warning တို့ information တို့မရွေးတော့ပါဘူးတိုက်တဲ့နေရာမှာဦးဇင်းကတော့တစ်ခုရိုက်ထည့်လိုက်ပါမယ်မြန်မာလိုလည်းရပါတယ်အင်္ဂလိပ်လိုလည်းရပါတယ်ဒီနေရာမှာရက်တမှာသို့မဟုတ်အမားပြင်မှာအဲ့ဒါ message ကိုတော့ဦးဇင်းကကြိုတင်ပြီးတော့ရိုက်ထားပါတယ် copy ကူးထည့်လိုက်ပါမယ်ပြီးရင် OK ကိုနှိပ်ပါအခုဒီနေရာမှာဝန်ထမ်းတွေရဲ့အသက်ကိုရိုက်ပါမယ်ဥပမာကြော်ဆိုလို့ရှိရင်18အောင်19ဥပမာထွန်းကို19လို့ရိုက်ကြည့်ပါမယ်ဒါဆိုလို့ရှိရင်အခုနထည့်ခဲ့တဲ့စာပေါ်လာပါပြီရက်တမှာသို့မဟုတ်အမားပြင်မှာသင်ရိုက်ထည့်လိုက်တော့အချက်လက်မှာသတ်မှတ်ချက်မပြည့်သေးပါသို့မဟုတ်သတ်မှတ်ချက်တဲ့ကျော်လွန်နေပါသည်စာကိုသေချာကြည့်၍ရိုက်ပါဒီနာမှာ retry ရွေးပေးလိုက်ပါဒါဆိုလို့ရင်ကိုရိုက်တာမှားလို့ပေါ့ဥပမာဒီနာမှာပြန်ပြင်လိုက်ပါမယ်18ဥပမာများကို60ဥပမာစုကို61လို့ရိုက်လိုက်ပါမယ်ဒါဆိုလို့ရင်သတ်မှတ်ချက်တဲ့ကျော်နေပါတယ်ပြန်ပြင်လိုက်ပါမယ်50ဒီလောက်ဆိုတော့အားလုံးနားလည်မယ်လို့ထင်ပါတယ်